daha güvenemem. Bir daha asla aşık olamam. Sonra hiç beklemediğim bir anda. Yavaş ya. Dikkat etsene. Yalan söylüyorsun. Evet. Aa, yeter ama be. Aa, sen Mete'ye aşıksın değil mi? Ne? Ve onun bundan haberi. Ben sana ilk gördüğüm günden beri aşığım. Lütfen aşkımı kabul et. ဝမ်ချမ်ပီယံရှစ်ရဲ့ရာပြည့်အထိမ်းအမှတ်1 စင်ချူရီပြိုင်ပွဲအဓိကကံပွဲမှာ Brandon Bia ကိုအနိုင်ယူခဲ့တဲ့အောင်လာအန်ဆန်ကမိမိကိုယ်နဲ့မြန်မာတိုင်းနိုင်ငံလုံးအတိုင်းတာကိုကောင်းသက်ထက်ကောင်းအောင်အမြဲတမ်းကြိုးစားရအောင်လို့ပွဲအပြီးမှာပရိသတ်တွေကိုလူမှုကွန်ရက်ပေါ်ကနေတိုက်တွန်းလိုက်ပါတယ်ဝမ်စင်ချူရီပြိုင်ပွဲမှာတွဲဆိုင်23နှစ်ဆိုင်အထိပါဝင်ခဲ့လို့ပထမပိုင်းနဲ့ဒုတိယပိုင်းခွဲကကျင်းပခဲ့တာဖြစ်ပြီးဂျပန်ရောက်မြန်မာတွေကလည်းလာရောက်အားပေးခဲ့ကြတာကိုတ
ကမ္ဘာချန်ပီယံကာကွယ်ပွဲမှာချန်ပီယံအောင်လာအန်ဆန်ကဂျပန်ဖိုက်တာကန်ဟတ်စီကာဝါကိုအနိုင်ယူပြီးတဲ့အချိန်အသက်42နှစ်အရွယ်ဟဲဗီဝိတ်တန်ကမ္ဘာချန်ပီယံဘရန်ဒန်ဘီယာကစင်မော်တက်ပြီးအောင်လာနဲ့ထိုးတက်ဖို့စိန်ခေါ်ခဲ့ပါတယ်။ဒါပေမဲ့အောင်လာအန်ဆန်ရဲ့ light heavyweight champion ဆုကိုစိန်ခေါ်သူ Philippine American fighter Brandon Bia မှာတကယ်ရှင်းပြိုင်ထိုးတက်တဲ့အခါမှာတော့ဒုတိယအချိန်3မိနစ်23စက္ကန့်မှာထိုင်ပွဲရဲ့အောင်လာအန်ဆန်ကိုအရှုံးပေးခဲ့ရပါတယ်။ဒီအောင်မြင်မှုအတွက်ရှေးဥစွာဖျားသခင်ရဲ့ဂုဏ်တော်ကိုချီးမွမ်းပြီးအဆဆအယယပံ့ပိုးပေးတဲ့သူ့အဖေမိသားစုသူ့အသင်းသားတွေနဲ့အမေရိကန်ပြည်သက်အားလုံးကိုကျေးဇူးတင်တယ်လို့အောင်လာအန်ဆန်ကသူ့ရဲ့လူမှုကွန်ရက်အစာမျက်နှာမှာရေးတင်ခဲ့ပါတယ်ကျွန်တော်တို့မိမိကိုယ်နဲ့မြန်မာပြည်တိုင်းနိုင်ငံလုံးအတိုင်းအတာကိုကောင်းသည့်ထက်ကောင်းအောင်အမြဲတမ်းကြိုးစားရအောင်လို့ပြောချင်ပါတယ်ဒီလိုမှပဲကျွန်တော်တို့ဟာပိုပြီးတောက်ပတဲ့အနာဂတ်စီကိုလှမ်းချနိုင်မှာဖြစ်တယ်ဒီလိုကြီးကျယ်ခမ်းနားတဲ့ပြိုင်ပွဲညကိုစီစဉ်ဆောင်ရွက်ပေးတဲ့ONE Championship အဖွဲ့အစည်းကိုလည်းကျေးဇူးအထူးတင်ရှိတဲ့အပြင်အားလုံးကောင်းချီးခံစားရပါသည်ပရိသတ်အားလုံးကိုအယံချစ်ပါတယ်လို့ပြောခဲ့ပါသေးတယ်။အောင်လာအန်ဆန်ဟာ MMA ပြိုင်ပွဲ38ပွဲကစားအပြီးမှာ26ပွဲနိုင်10ပွဲရှုံးဆိုတဲ့ရလဒ်ကိုပိုင်ဆိုင်ထားပါတယ်။နောက်ဆုံး9ပွဲဆက်နိုင်ပွဲတစ်ပွဲဖြစ်ပြီး Middleweight Dan နဲ့ Light Heavyweight Dan ရဲ့ Champion ကပတ်ကိုရယူထားနိုင်သူလည်းဖြစ်ပါတယ်ခင်ဗျာ။